မိပါပါဆရာသားသမီးတို့ဒီနေ့နော် grade 5ဆရာကပထမလူမှုရေးပေါ်လေလူမှုရေးကအခန်းလေးရဲ့အဆက်လေးကိုဆရာကဆက်သွားတာအခန်းလေးမှာဆရာတို့ကပိုဘက်ကဆရာဘာသင်ခဲ့လဲဆိုရင်ကုန်းမောင်ခေတ်ကိုဘသူတီထောင်ခဲ့တာအဲ့ဒီကုန်းမောင်ခေတ်ကိုတီထောင်ခဲ့တဲ့သူဒီလောင်မင်းတရားကြီးဦးအောင်ဆရာပြီးရင်ကမှအဲ့ဒီလောင်မင်းတရားကြီးဦးအောင်ဆရာကဆရာကခုနကကုန်းမောင်ခေတ်မှာဆရာကစီယုံနေပေါ့ကွာစီယုံပြီးတော့သူနိုင်ငံတော်တီထောင်လိုက်တယ်အခုဆရာကဆက်သွားမှာကကုန်းမောင်ခေတ်အုတ်ချုပ်ရေးပုံစံအောင်ဆရာကဆက်သွားကုန်းမောင်ခေတ်အုတ်ချုပ်ရေးပုံစံဒီဘယ်လိုအုတ်ချုပ်ရေးလဲဆိုရင်ဗရီတရီအုတ်ချုပ်ရေးစနစ်ပရိသေဆိုတာဘလိုဟာမျိုးလဲဆိုရင်ဆရာဥပမာဘယင်းသားလေးဆိုတော့ဗာလဲဆိုရင်အာနာရှိဆုံးဥပမာဆရာမြေရှိပရိသေတိလေးကိုဆရာပြောပြရမယ်မြေရှိပရိသေတိမှာဆိုရင်ဆရာတို့ကဘယင်းအောက်မှာဗာရှိလဲဆိုရင်ဆရာတို့က movement တွေဝင်ကြီးတွေရှိတယ်ဟုတ်လားပြောအဲ့ဒီ movement တွေဝင်ကြီးတွေကတခါဗာလဲဆိုတော့ဆရာကမြေမြေလို့ဝဲဝဲလို့ဟာရင်ဆရာကခုနပြောတယ်ဆရာတို့ဘလိုလဲဆိုတော့လုံသားတွေပေါ့ကွာเนาะဆရာတို့ကလူငယ်တွေကိုဆရာတို့ကဗာလဲဆိုတော့တခါအမှခိုင်းခိုင်းတဲ့အဲ့လိုမျိုးဆိုပြောချင်တာဆိုတော့မြေရှင်ပရိသတ်မှာဆိုရင်ခုနပြောတဲ့ဘယင်းနေနောက်တော့သူ့အောက်မှာရှိတဲ့မူကြီးမယားတွေဝင်ကြီးတွေသူတို့သာလည်းအာနာရှိတဲ့တန်တဲ့လူတွေအားလုံးကကျုံမယ်တော့လာပြောဒါဆိုရင်ပရိသတ်အောက်ချုပ်ရင်းဆိုတာကဆရာဘယင်းနဲ့ဘေးအောက်မှာရှိတဲ့လူတွေသာလည်းဘာဖြစ်ဆုံးလဲဆိုရင်အာနာအရှိတော့ညတော့ဒါဆိုရင်ကုန်းမောင်ကြီးအောက်ချုပ်ရင်းပုံစံဒီဘလုံအောက်ချုပ်ရင်းလဲဆိုရင်ပရိသတ်အောက်ချုပ်ရင်းစနေပုံစံမျိုးရှိတယ်ပြီးတော့ဆက်သွားမယ်ကုန်းမောင်ကြီးအောက်ချုပ်ရင်းကိုဆရာကနှစ်မျိုးခွဲရတယ်ပြောနေပြည်တော်အုပ်ချုပ်ရေးနဲ့အဝေးမြို့ရွာအုပ်ချုပ်ရေးဆိုပြီးတော့နှစ်မျိုးခွဲလာတယ်။နေပြည်တော်အုပ်ချုပ်ရေးကိုနောက်တစ်မျိုးဘယ်လိုခေါ်သေးလဲဆိုရင်ဗဟိုအုပ်ချုပ်ရေးလို့ခေါ်တယ်။ကဲပြောရရင်လည်းအုပ်ချုပ်ရေးစနစ်ကိုဘယ်လိုမျိုးခွဲလာလဲ။နှစ်မျိုးဘာနဲ့ဘာနဲ့လဲဆိုရင်နေပြည်တော်အုပ်ချုပ်ရေးနဲ့အဝေးမြို့ရွာအဝေးမြို့ရွာအုပ်ချုပ်ရေးဆိုရင်ဘယ်လိုမျိုးခွဲလာလဲ။နှစ်မျိုးအဲ့ဒီနေပြည်တော်အုပ်ချုပ်ရေးကိုနောက်တစ်မျိုးဘယ်လိုခေါ်သေးလဲဆိုရင်ဗဟိုအုပ်ချုပ်ရေး။ညာတော့အဲ့ဒီနေပြည်တော်အုပ်ချုပ်ရေးမှာဆရာကလွတ်ယုံမနေရရှိလဲဆိုရင်လွတ်ယုံ၅ရက်ရှိတယ်။အစအဆုံးဆရာကလွတ်တော်ဘေးတိုင်းရှေ့ယုံနောက်ယုံတရားယုံတော်ဆိုရင်ဘယ်နှခုရှိလဲ၅ခု။အဲ့ဒီမှာဘေးတိုင်းဆိုတဲ့ဟာလေးကိုဆရာရှင်းပြမယ်။ဘေးတိုင်းဆိုတာကဘာကိုပြောတာလဲဆိုရင်ဆရာတို့နန်းတော်အတွင်းမှာနေတဲ့ဥပမာပါဆရာပြောမယ်ဆိုရင်ယောက်ျားတွေနေတဲ့စောင်းမလို့ပြောရဲ။ကြမ်းလာတယ်ပြောနော်ယောက်ျားနေတဲ့အဆောင်ဆရာဘာလို့ခေါ်လဲဆိုရင်ဘေးတိုင်းဒါဆိုရင်တောင်းမျိုးသိရမှာဒီနေပြီးတော့အုပ်ချုပ်ရေးမှာလွတ်ရုံးမနေရရှိတယ်ဆိုရင်၅ရက်ရှိတယ်နံပါတ်၁ဒီလွတ်တော့နံပါတ်၂ဒီဘေးတိုင်းနံပါတ်၃ဒီရှေ့ရုံးနံပါတ်၄ဒီနောက်ရုံးနံပါတ်၅ဒီပါလေတရားရုံးတော်ဆိုပြီးတော့လွတ်ရုံးမနေဖို့ရှိလဲ၅ခုတောင်းမျိုးကိစ္စတစ်ခုပေါ်လာပြီကွာဥပမာဆရာရန်ဖြစ်တာပဲဖြစ်ဖြစ်ကိစ္စတစ်ခုပေါ်လာပြီကွာပေါ်လာတဲ့အချိန်မှာဆရာကဒီလွတ်ရုံး၅ရက်ကနေပြီးတော့ဆရာတို့ကမလဲဆိုအစစ်စစ်ညှိနှိုင်းပြီးတော့မှဒီကိစ္စကိုဖြေရှင်းရတယ်လွတ်တော့ကလည်းသူတို့ကလည်းဖြေရှင်းလို့မရဘူးဆရာတို့ကဒီလွတ်ရုံး၅ရက်လုံးတရားတိုင်းရင်ဆွေးနွေးပြီးတော့မှဒီကိစ္စကိုဘာလို့ကလည်းဆိုရင်ဆရာဖြေရှင်းရတယ်အဲ့လိုဖြေရှင်းတဲ့အခါမှာကြီးရဲမှုကိုဘာမြောက်လို့ကလည်းဆိုရင်ငြိမ်းရဟုတ်ပြောငယ်တဲ့အမှုကိုဆရာတို့ဘာပြောင်းလောက်ကလဲဆိုရင်ပပြောင်းအောင်လောက်ကလေဟုတ်လားတပည့်တော်ခုဆရာငယ်တဲ့အမှုလေးကိုဆရာကကြီးဝအောင်လုပ်ရင်ဆရာတို့ကအဆင်မပြေဘူးဒါကြောင့်ဆရာငယ်ငယ်လေးငယ်တဲ့အမှုဆိုရင်ဆရာကနှုတ်နှစ်ဖက်ညှိနှိုင်းဆွေးနွေးမယ်ဆင်းနေပြီးတော့နှုတ်နှစ်ဖက်အစဉ်မြင်အောင်ဆရာလုပ်ပေးလိုက်မယ်ဒါဆိုရင်အဲ့ဒီဆရာကနေပြီးတော့အုပ်ချုပ်ရေးမှာဆိုရင်ကြီးရဲ့အမှုကိုငယ်အောင်ငယ်တဲ့အမှုကိုပပြောင်းအောင်ဆိုပြီးတော့အုပ်ချုပ်ရေးမှာအဲ့လိုမျိုးလေးဆရာတရားစီရေးမှာပေါ့ကွာအဲ့လိုမျိုးလေးစာရွက်တယ်ဒါဆိုရင်တော့ပြန်ပြောမယ်ကွာအုပ်ချုပ်ရေးမှာဆရာကအောက်ချုပ်ရေးမှာနှစ်မျိုးပြရတယ်နေပြည်တော်အောက်ချုပ်ရေးနဲ့အဝေးမြို့ရွာအောက်ချုပ်ရေးနေပြည်တော်အောက်ချုပ်ရေးကိုနောက်တစ်မျိုးဘယ်လိုခေါ်သေးလဲဆိုရင်ဗဟိုအောက်ချုပ်ရေးဗဟိုအောက်ချုပ်ရေးမှာလူရုံးမနေရရှိတယ်၅ရက်အဲ့၅ရက်ကိုတည်ရပြီလွတ်တော်ရေဘေးတရေရှေ့ရုံးနောက်ရုံးရေတရားရုံးတော်ပြန်ပြောနောက်တစ်ခုကဆရာကြီးမြေအဝေးမြို့ရွာအောက်ချုပ်ရေးအဝေးမြို့ရွာအောက်ချုပ်ရေးမှာကြာဘသူတွေဆရာကိုအောက်ချုပ်လဲဆိုဘီးခန့်ဘီးခန့်ဆိုတာတပည့်ရောဘယင်းရဲ့အောက်ကလူကိုပြောတာမဟုတ်ဘယင်းကိုပြောတာလေနော်နောက်တစ်ခုဆရာမြို့စာမြို့စာဆိုတာကဆရာကဘယ်လိုလဲဆိုမြို့အုပ်မင်းပေါ်လို့ပြောရတယ်အရင်ကလည်းပြောလို့ဆိုရင်မြို့အုပ်မင်းပေါ်ဟုတ်တယ်ပြောနောက်တစ်ခုကစော်မွားစော်မွားဆိုတာကဆရာကပြည်နယ်တွေမှာအများဆုံးသုံးတယ်နော်ပြည်နယ်ကရှမ်းပြည်နယ်ဆိုရင်ရှမ်းပြည်နယ်ကိုအုပ်ချုပ်တဲ့သူဆိုရင်ရှမ်းစော်ွားရခိုင်ပြည်နယ်ကိုအုပ်ချုပ်ဆိုရင်ရခိုင်စော်ွားတော့လားပြောအဲ့လိုမျိုးဆရာကပြောတာညနော်ဒါဆိုရင်တောင်းလို့သိရမှာအဝေးမြို့ရွာအုပ်ချုပ်ရေးမှာဘယ်သူတွေအုပ်ချုပ်လဲဆိုရင်ဘင်ခံရဲ့မြို့စားရဲ့စော်ွားရဲ့ပြန်ပြောလို့ရအစားနေပြီတော့ကုန်းမောင်ခေရဲ့အုပ်ချုပ်ရေးဒီဘလို့စနစ်လဲဆိုရင်ဗရီတရေအုပ်ချုပ်ရေး
အောက်ချုပ်ရေးစနစ်ကိုနှစ်မျိုးခွဲရတယ်နေပြီးတော့အောက်ချုပ်ရေးနဲ့အဝေးညွှန်ရအောက်ချုပ်ရေးနေပြီးတော့အောက်ချုပ်ရေးမှာလွှတ်ရောင်းအရက်ပါဝင်တယ်အဝေးညွှန်အောက်ချုပ်ရေးမှာဘယ်သူတွေအောက်ချုပ်လဲဆိုရင်ဘရင်ခံရဲ့မြို့သားရဲ့စော်ွားရဲ့တရားစီရင်မှာဆိုရင်ဆရာတော်ကဘယ်လို view ဟာကိုသုံးလဲဆိုရင်ကြီးတဲ့မှုကိုမဖြစ်အောင်ကြီးတဲ့မှုကိုကြီးတဲ့မှုကိုငယ်အောင်ငယ်တဲ့မှုကိုမဖြစ်အောင်ပပြအောင်ဆရာတော်ကဒီကလည်းစီရင်ရပြီးတော့ဆက်သွားမယ်လားဆိုရင်နော်ကြည်ရမှုကိုမဖြစ်အောင်လဲငယ်ရလောက်ပါတယ်ငယ်ရမှုကိုပါပြအောင်လောက်ပါတယ်နောက်တစ်ခုကဆရာတို့အဲ့ဒီကုန်းမောင်ခင်မှာဆိုရင်တတမီကအခွန်တော်စနစ်ကိုတုံးတယ်တတမီကအခွန်တော်စနစ်ဆိုတော့အခွန်ကောက်တယ်ကွာအခွန်ကောက်တဲ့အခါမှာဆရာတို့ကဆယ်ဖို့တစ်ဖို့ပဲကောက်တယ်ဆယ်ပုံပုံရင်ဘယ်နဲ့ပုံတယ်တပြောတပုံအဲ့ဒါကိုဆရာတို့ကဘာအခွန်တော်စနစ်လို့ခေါ်လဲဆိုရင်တတမီကအခွန်တော်စနစ်လို့ခေါ်တယ်ကြောင်ရတယ်ရောဒါကမင်းတို့မင်းလက်ထက်မှာအသုံးပြုရခဲ့စနစ်ဘာစနစ်လဲဆိုရင်တတမီလာအခွန်တော်စနစ်အဲကြောင့်ဆရာကတအိမ်ကောင်းပါဆိုရင်အခွန်ကိုဘယ်လိုပဲကောက်ခံလဲဆိုရင်ဆယ်ပုံပုံရင်ဘယ်နှပုံလဲတပုံကြောင်ရတယ်ရောဆက်သွားမယ်ရောအဲ့ဒီမင်းတို့မင်းလက်ထက်မှာပဲမင်းမှုရန်နေချည်ရောမင်းမှုရန်နေကိုကြာတော့ဆရာကလာစာပေးရစနစ်ကိုဘာဖြစ်ကလဲစပြီးတော့တုံးလာဒါဆိုရင်ပြန်ပြောမယ်တပည့်တော်မင်းတို့မင်းလက်ထက်မှာဘာစနစ်ကိုစသုံးခဲ့လဲတတမေယာအခွန်တော်စနစ်တတမေယာအခွန်တော်စနစ်ဆိုတာတိန်ကောင်နဲ့အခွန်တော်ကိုဆယ်ပုံပုံရင်တပုံမဲကောက်ခံမင်းမှုတဲ့လက်ထက်မှာပဲဘာစနစ်ကိုထပ်သုံးခဲ့လဲဆိုတော့မင်းမှုတန်းနေကိုလာလာပြီးရဲ့စနစ်ကိုစပြီးတော့တုံးခဲ့တယ်ပြန်ပြောဆက်သွားအောင်မယ်ဂျင်းနဲ့ရိုက်သည့်စနစ်ဆိုတာဂျင်းနဲ့ရိုက်တယ်ဆိုတာကဆရာတော်ကစာတိုက်ကိုပြောတယ်ကုကိဂျင်းနဲ့ဆိုစာတိုက်အဲ့ဒီစာတိုင်းမှာဆိုရင်ဆရာတို့ကဘာအခေယောစနေသုံးလာလဲဆိုရင်မြမာအခေယမြမာအခေယနဲ့ဆရာတို့အရင်ဆုံးဘာပြောလဲဆိုတော့စာဖို့တဲ့စနေကိုစပြီးတော့သုံးလာဘယ်သူလက်ထက်မှာလဲဆိုရင်မင်းတို့မင်းလက်ထက်မှာဒါဆိုရင်ပြန်ပြောရတာမင်းတို့မင်းလက်ထက်မှာနည်းနည်းလေးထူးခြားတဲ့ဥစ္စာနော်မင်းတို့မင်းလက်ထက်မှာမင်းတို့မင်းလက်ထက်မှာဆရာတို့ကတသမီရာအခွန်တော်စနေကိုသုံးနေမင်းမှုတန်းလေးကိုလာလာပြီးတဲ့စနေကိုသုံးနေမြမာအခေယနဲ့ဂျင်းနဲ့ရိုက်တဲ့စနေကိုဘာဖြစ်လာလဲသုံးလာအော်ဆက်သွားမယ်လို့ပြော။ဒါဆရာရှင်းပြီးသွားပြီ။အဲ့ဒါဆရာတို့စာလေးနဲ့ပြန်ကြည့်ကြည့်။ကုန်းမောင်ခင်အုတ်ချုပ်ရေးမှာတဲ့။ဘာအုတ်ချုပ်ရေးလဲလို့ပြော။ဗလီတရင်အုတ်ချုပ်ရေး။ဒါဆိုရင်တောင်းသမီးတို့ကဆရာကမေးခွန်းလေးတစ်ခုမေးကြည့်မယ်လို့ပြော။ကုန်းမောင်ခင်အုတ်ချုပ်ရေးမှာကွက်လန်အုတ်ချုပ်ရေးဖြစ်တယ်ဆိုရင်အဖြေပါထည့်ပြီးမလဲ။ဗလီတရင်အုတ်ချုပ်ရေး။ပြောဆက်သွားမယ်။အုတ်ချုပ်ရေးကိုဆရာကခုနပြောတဲ့နှစ်မျိုးခွဲထားတယ်။ဘာလဲဆိုတော့နေပြီးတော့အုတ်ချုပ်ရေးနဲ့အဝေးမျိုးရွာအောက်ချုပ်ရေးဆိုပြီးတော့နှစ်မျိုးခွဲရတယ်။နေပြီးတော့အောက်ချုပ်ရေးကိုနောက်တစ်မျိုးဘလို့ခေါ်နေလဲဆိုရင်ဘဟုအောက်ချုပ်ရေး။အရှင်းမတော့ပြန်ဆက်ရကြည့်မယ်နော်။အဲ့ဒီနေပြီးတော့အောက်ချုပ်ရေးမှာနှစ်ရုံးမနေရရှိရလို့ဆရာပြောရတယ်။ငါရဲ့ဘာလဲဆိုရင်နံပါတ်1လွတ်တော်။နံပါတ်2ပြေတာ။နံပါတ်3ရှေ့ရုံး။နံပါတ်4နောက်ရုံးနဲ့တရားရုံးတော်ဆိုပြီးဘယ်နေရရှိလဲ။ငါရဲ့ဆရာရှင်းမှရှင်းခဲ့တဲ့ဟာတွေပဲ။ဟုတ်လားတပည့်ရော။ဆက်သွားမယ်တပည့်ရော။အဲ့ဒီလိုရောငါရက်ကကိစ္စတစ်ခုဖြစ်လာပြီပြဿနာတစ်ခုဖြစ်လာပြီပေါ့အဲ့ဒီအချိန်မှာတယောက်နဲ့တယောက်မလုပ်မလဲညှိနှိုင်းညှိနှိုင်းပြီးတော့မှအဲ့ဒီကိစ္စကဘာဖြစ်ကလဲပြည်လဲအောင်ဖြစ်ကလဲစီမံဆောင်ရွက်ကဆရာကဒီမှာဆိုရင်ဘလွတ်တော်ဆိုလွတ်တော်ကိုလည်းဆုံးဖြတ်လို့မရဒီဆရာကအဲ့လိုရောငါရက်ကတခုနဲ့တခုညှိနှိုင်းဆောင်ရွက်ပြီးတော့မှဆရာကဘာဖြစ်ကလဲဆိုရင်အဲ့ကိစ္စကိုဖြေရှင်းရတယ်ပြီးတော့ရမလားမရောဆရာနားမလဲပြန်ပြီးလို့ရပါတယ်ပြီးတော့ဆက်သွားမှသာဆိုကြာရှင်းမှာရှင်းခဲ့ပြီသားဟာလေပဲပြောအဲ့လျောမာရောလျောမာရဲ့မှာအုတ်ချုပ်ရေးအရာရှိများပြီတဲ့တာဝန်နဲ့ဝိတရားများကိုအဆင့်ဆင့်ဆောင်ရွက်ကြတယ်ဟုတ်ပြီဆရာပြောရတယ်တာဝန်နဲ့ဝိတရားလေးကိုဆရာပြောတယ်တာဝန်ဆိုတာကခိုင်းမှလုပ်တာကိုပြောရတယ်တာဝန်ဆိုတာကလည်းခိုင်းမှလုပ်ဝိတရားဆိုတာကတာဝန်ဆိုမျိုးအသိစိတ်တဲ့နဲ့လုပ်တာကိုပြောနော်ပြောရတယ်လွတ်တော်မှာဆိုရင်သူလွတ်တော်မှာလုံးဝမရဘူးကိုယ်လုံးရတဲ့ကလည်းရတဲ့ကသူလုံးဝမရဘူးကိုယ်လုံးဟုတ်လားမျိုးရှင်ရုံးတော်ရုံးမှာလည်းသူ့တာဝန်ဝိတရားရှိတယ်။အဲ့ဒါလည်းသူကအစစ်စစ်ဘာလို့ကလဲဆောင်ရွက်ကလည်းအဲ့ဒါလေးပြောရတယ်။နားလည်လားမသိဘူး။ပြီးတော့ဆက်သွားမယ်။ဆရာကပြောခဲ့ပြန်တယ်အဝေးမြို့ရွာအုပ်ချုပ်ရေးမှာဘယ်သူတွေပါလဲဆိုရင်ဘီရင်ခံပါတယ်။မြို့သားပါတယ်။စော်မွားပါတယ်။ဒီသူတွေအုပ်ချုပ်။အရှင်းပါလဲဆရာရှင်းခဲ့ပြီလား။ဘီရင်ခံဆိုတာဘီရင်မြို့သားဆိုတာမြို့အုပ်ပါလဲကြောင့်စော်မွားဆိုတာကဆရာပြည်ညေမှာသုံးတယ်။ရှမ်းစော်မွားလို့အဲ့လိုမျိုးဟာမျိုးပြောတာ။နောက်ဆရာပြည်ညေကိုအော့စတြေးလျသူပေါ့ကွာ။တရားစီရင်မှာဆရာကပြောရတယ်ပြောကြီးရမှုကိုဗာပြအောင်ငဲရငဲရမှုကိုဗာပြအောင်လဲပါပြအောင်ဆောင်ရွက်ကြတယ်
เนาะเสียก้มหม่อมขึ้นมาเลยบ่โหดเลยอ่ะคู่ขึ้นมาเลยอันใดมั้ยเนาะจี้ยั้นหมู่โอเงียงลงไปเงินแล้วหมู่ประเภทก็เลยป้าจังลงไปตะชั่วเงินแล้วหมู่นี้ดิโกเสียโหอ่ะนูนะแม่เสียว่าหนีนายมั้ยหนีนายในคําเอซิซิลิขึ้นตัวออกมากว่าเตียยงโหนี่แหละไม่อยากรู้กว่าชื่อนี่แหละขอเสียไม่รู้หรอกดาวส่วนเสียปะสันกงเลยกงจะแล้วตะตาအဲ့တော့ဆရာငယ်တဲ့အမှုဆိုရင်နှုတ်နှစ်ဖက်ကြော်ကြီးပြီးသင်းကြော်ကြီးပြီးလိုက်ကွာတော့ဆရာဒါဆိုနှုတ်နှစ်ဖက်ညှိနိုင်မယ်ဆောင်ရွက်မယ်ဆောင်ရွက်ပြီးတဲ့အခါမှာအဲ့ဒီဥစ္စာဘာဖြစ်လဲဖြည့်ရှင်းမယ်အဲ့တော့ဆရာကတရားစီရင်ရင်းမှာကြီးတဲ့အမှုကိုငယ်အောင်ငယ်တဲ့အမှုကိုဘာဖြစ်အောင်လဲပပြအောင်စီရင်ရတော့သားသမီးရမလားရေရမနော်တော့မင်းတို့မိလက်ထက်ဆရာကတော့ပြောသွားတယ်မင်းတို့မိလက်ထက်မှာဆရာကပြောင်းလိုက်တာသုံးမှုရှိတယ်နံပါတ်၄ကဆရာကတတမီရာအခွန်တော်စနစ်ကိုသုံးတာနော်ဆယ်ဘုတ်တဖို့ပဲဆယ်တော့အခုတော့ပေးရတာနောက်ကဆယ်တော့မင်းမှုတန်းလေးကိုလာစားပေးရစနစ်နံပါတ်3အချက်ကကြတော့ဘာလို့လဲဆိုတော့မြမအခရာနဲ့ဂျင်းနဲ့ရိုက်တဲ့စနစ်ဒါလေးဆယ်မင်းတို့မင်းလက်ထက်မှာပြုပြင်ပြောင်းလဲတာပြီးတော့ကြည့်ကြည့်ပါမင်းတို့မင်းလက်ထက်ပြုပြင်ပြောင်းလဲရင်ဆောင်ရွက်ချက်များအနေဖြင့်တဲ့အိမ်ကောင်နဲ့ဆယ်ဘုတ်တဖို့ဆယ်ဘုံဘုံရင်ဘယ်နဲ့ပုံလဲတို့ပြောဆယ်ဘုံဘုံကတဘုံနော်ကောက်ခံတော့တို့ပြောဒါလေးတတမီလာစနစ်တတမီလာစနစ်တတအကြီးအဲ့တော့တတမီလာအခွန်တော်စနစ်တိတ်ပေါ်ဆရာသုံးခဲ့နောက်တော့မင်းမူတန်းတွေကိုလာစာပေးပြီးတော့အုတ်ချုပ်တိစနစ်ကိုလည်းဗာဖြစ်ခဲ့လေသုံးခဲ့ကြမှာဒါဆရာမင်းတော်မင်းလက်ထက်မှာပို့ပြင်ပြုပြင်ကြောင်းလေးတဲ့ဆောင်ရမ်းချက်တွေပေါ့ကွာပြီးတော့ဆက်သွားမယ်နောက်တော့ဆရာကျင်းနေရိုက်ကျင်းနေရိုက်တဲ့အခါမှာဗာနဲ့ရိုက်လာတယ်ဆိုရင်ညမာအခင်ရတယ်နော်မြမအခေယံနဲ့ဂျင်းနဲ့ရဲ့စနစ်ကိုအဲ့ဒီမင်းတို့မင်းလက်ထက်မှာပဲဘာဖြစ်ခဲ့လဲတည်တည်နိုင်ခဲ့တယ်ဒါကြောင့်ဆရာကအုတ်ချုပ်ရေးမှာဘာဖြစ်လဲဆိုတော့များစွာအထောက်ကိုပြုခဲ့တယ်ဟုတ်လားပြောစာပို့တဲ့အခါမှာဆရာမြမအခေယံတနည်းအားတနည်းအားနဲ့ပို့မယ်ဟုတ်လားပြောဒါဆိုရင်အုတ်ချုပ်ရေးမှာဘာဖြစ်ခဲ့လဲများစွာအထောက်ကိုပြုခဲ့တယ်ဒါလို့သားသမီးတို့ဆရာအစအဆုံးကြီးပြန်ပြောကြည့်မယ်ပြောနော်မင်းတို့ sorry ကောင်းအောင်ခေရအုတ်ချုပ်ရေးပုံစံဒီဗရေတရီအုတ်ချုပ်ရေးပုံစံအုတ်ချုပ်ရေးကိုဆရာနှစ်ပိုင်းခွဲထားတယ်ဘာနဲ့ဗာနဲ့လဲဆိုရင်နေပြီးတော့အုတ်ချုပ်ရင်းနဲ့အဝေးမျိုးရွာအုတ်ချုပ်ရင်းနေပြီးတော့မျိုးရွာမှာဆိုရင်နေပြီးတော့အုတ်ချုပ်ရင်းမှာဆိုရင်ဆရာတို့လူယော9ရဲ့ရှိအဲ့ဒီမှာလူယော9ရဲ့သားမျိုးတခြားမှတ်ထားမယ်ဒီဘက်ကဆရာတို့အဝေးမျိုးရွာအုတ်ချုပ်ရင်းမှာဆိုရင်အုတ်ချုပ်တာ3ယောက်ပဲရှိတယ်နော်ဆရာဘာလုပ်လဲဆိုတော့ဘင်းခံရဲ့နောက်တော့ဆရာမျိုးစားရဲ့စော်ပွားရဲ့ဆိုပြီးသူတို့အုတ်ချုပ်အဲ့လိုအုတ်ချုပ်တဲ့အခါမှာဆရာတို့ကအစင်စင်ပေါ့ဟုတ်တယ်ဗျာအစင်စင်ညှိနှိုင်းပြီးတော့ဆရာကိုဆောင်ရွက်တာတရားစီရင်ရေးမှလည်းကြီးတဲ့မှုကိုငယ်အောင်ငယ်တဲ့မှုကိုပပြအောင်ဆရာဘလို့ကလည်းဆောင်ရွက်ရတယ်။ဟုတ်လားပြောနောက်တစ်ခုကမင်းတော်မင်းလက်ထက်မှာပြုမြင်ကြောင်းလေးရင်းနေတဲ့အချက်မှန်ချက်ရှိတယ်။၃ချက်။တတမေယာကုနာစနစ်ကို၃နာရင်လာလာပေးရဲ့စနစ်ကို၃နာရင်ညမာအခေအနေနဲ့ကျင်းနိုင်ရတဲ့စနစ်ဟုတ်လားပြောဒါဆိုရင်တောင်းတွင်ဒါကဆရာကုန်းပေါင်ခင်အုတ်ချုပ်ရေးပုံစံ။ဒါဟုတ်ပြီတောင်းတွင်အရှိမဆရာကုန်းပေါင်ခင်အုတ်ချုပ်ရေးကြောင်းဆရာရှင်းနေပြီပါ။နော်ကုန်းပေါင်ရဲ့အုတ်ချုပ်ရေးမှာဆရာဘယ်လိုမျိုးခွဲထားလဲ။ဟုတ်လားပြောတို့ရောမနေရရှိလေဒီဘက်ကဆရာတို့ဒီဘက်မှာဆိုလည်းဘယ်သူမျိုးအုပ်ချုပ်လဲအဲ့လိုမျိုးတရားစီရင်တဲ့အခါမှာဘယ်လိုမျိုးအုပ်ချုပ်လဲဆရာရှိမှာကိုရှင်းပေးလို့ပါပြီးတော့ဒီနေ့ကိုလေးကိုကြည့်လိုက်ပြောကုန်းပေါင်ခင်အုပ်ချုပ်ရေးကိုမြည်တော့နားလေတည်းဒါဆိုရင်တော့မျိုးဘယ်ကနေဘယ်ထိဖြစ်မလဲဆိုတာအမှုကိုစဉ်းစားတာစဉ်းစားပြီးတဲ့အခါမှာဆရာဇွန်မိတင်မှာပြန်မေးမယ်ပြောဒါတော့အမှန်တော့အကုန်ဖြေရပါပဲနောက်တော့ဆရာကုန်းပေါင်ခင်အုပ်ချုပ်ရေးပုံစံဆိုတော့အစနေပါပြည့်လေအစုံကြီးအကုန်လုံးဖြေရ